ဲ့တော့ဒီလိုမျိုးအမျိုးအမိုးမျိုးကြတော့ကျွန်တော်တို့ဟိုအားနဲ့ full print နဲ့တွားတာပေါ့နော် full print နဲ့တွားရဲဆိုတော့ဒါကကြတော့ကျွန်တော်ဟိုအော်တိုကတ်မှာဆွဲတာဒီဇိုင်းအရင်မြင်နောက်တစ်ခုကြတော့ extrusion နဲ့တွားတာ extrusion နဲ့တွားရဲကြတော့သူကဘယ်လိုတွားရဲဆိုတော့ဥမာကျွန်တော်ဒီကောင်နေရန်လို့ဆွဲရမှာနော်ဥမာယူနေရန်အခုပေါ့ဒီကောင်ကိုဘာလုပ်ရလဲဆိုတော့ကျွန်တော်ဒီမှာနိုင်ငံတခုဆွဲတော့မစိုင်းကျွန်တော်ဒီကောင် reference plane ဆိုတဲ့ဟာရှိတယ် reference plane ဆိုတော့ကိုပုံဆွဲမဲ့ plane ကိုပြောတာဥမာတစ်ခါကျရင်ဒီအမိုးကစောင်းနေတယ်ဗျာကျွန်တော်ဟို autocad မှာ uses chain လို့ပေါ့ဥမာကျွန်တော်ရဲ့အမိုးရဒီလိုမျိုးအပြားလိုက်စောင်းနေတာပေါ့ဒီပုံမှာကျွန်တော်ဆက်ဝိုင်းတစ်လုံးဆွဲနေတယ်ဆက်ဝိုင်းတစ်လုံးဆွဲနေတော့ဟို autocad မှာဆို uses chain လို့လေ uses 31ဆိုလို့လေ8 origin 8 wine လို့ပြတယ်မှာဒီမျက်နှာပြင်ရဆွဲရမှာအဲ့ကျွန်တော်71ဆွဲချလိုက်မှာဒီမျက်နှာပြင်နဲ့အပြိုင်ရတာပေါ့နော်အဲ့ပုံမှန်မျိုးအ reference plane ဆိုတဲ့ဟာလေးတစ်ခုနဲ့ကျွန်တော်ဒီအမိုးကနေပြီးတော့ဒီနဲ့ဒီနဲ့ကို plane တစ်ခုတော့ခဏအရင်ဆွဲလိုက်ပြီးအမိုးကအပြင်ဝဲနေတယ်ဘလောက်ဝဲနေတယ်ဆိုတော့ကျွန်တော်ဟိုနေတော့ဝဲနေတယ်အဲနှစ်ပေခွဲတော့ဝဲနေတယ်အဲ့ဆိုအပြင်ကိုနှစ်ပေခွဲတော့ထုတ်လိုက် 2.5 ဆိုတော့ပြင်ကြတော့ဒီမှာ roof my extrusion ဆိုပြောလိုက်ပြီး pick up plane ဆိုရင် okay ပြောလိုက်ပြီးတော့ဒီ plane pick လုပ်လိုက်တောင်ဘက်ကြည့်ဆိုရင်မလားမြောက်ဘက်ကြည့်ဆိုရင်ဆိုတော့တောင်ဘက်ကြည့်ဆိုရင်ဒီဘက်ကနေကြည့်ဆိုရမှာပေါ့နော် okay ပေါ့အဲ့တော့အမိုးကဘယ်လိုဆွဲလို့ရလဲကျွန်တော်ဒီဒါကိုဆွဲရင်လည်းအမိုးဒီဇိုင်းပေါ့နော်ကိုကနေကိုလျှောက်ပြီးတော့ဒီဇိုင်းလျှောက်ထွင်းလဲရတာပဲဒါပေမဲ့ဒါမျိုးတွေဆိုတော့တိတ်လို့မကောင်းပါဘူးဘာလို့ဒီနေရာမှာရေတင်ပါလေရေဝက်နေမှာဒါပေမဲ့ဟိုကျွန်တော်ဆွဲလို့ရတယ်ဆိုတော့အကြောင်းပဲပြရင်တော့လေပြီ okay လို့ပြောဒီဆက်လက်လုပ်လို့မှကျွန်တော်ဒီကောင် attach dot base နဲ့တော့ attach လုပ်လိုက်မယ်ဆိုရင်ကျွန်တော်ဘယ်လိုဖြစ်သွားလဲအမိုးကဒီလိုမျိုးဘူးဘက်ကျတော့ D ဖြစ်နေတယ် D ဖြစ်နေဆိုတော့ဒီကောင်အပြင်ထုတ်ချင်တယ်အပြင်ထုတ်ချင်တယ်ဆိုရင်ဒီကောင်လေးကိုဖိပြီးတော့ကလစ်နှိပ်ပြီးတော့အပြင်ဆွဲထုတ်လိုက်ပါနော်ဘူးတော့လို့ဆွဲထုတ်လိုက်ဒါကျတော့ extrusion နဲ့တွားတာပေါ့ extrusion ကျတော့ဟိုကိုလိုချင်တဲ့ shape ကိုအမိုးရဲ့ shape ကိုပဲရအောင်ဆွဲလိုက်ပေါ့ဗျာခုနကအရန်ကိုရဲ့ဟာတွေကြောင့်မရအောင်ဗျာအကယ်အားဖြင့်ကျွန်တော်ပြန်ဆွဲမယ်နော် level 1ပြန်ပါမယ်ဒီမှာ roof sorry roof by extrusion ဆိုတော့ pick up plane ဆိုတော့ okay ဆိုတော့ဒါလေးကို pick လုပ်လိုက်တယ် pick လုပ်ပြီးရင်ဒီကအရှိတာနောက်လာဒီအမိုးရဲ့အထူးကြတော့ကျွန်တော် edit type နဲ့ duplicate နဲ့အမိုးကိုကြတော့နည်းနည်းလေးပပလေးလိုချင်တယ်ဥမာ6လမအမိုးပေါ့6လမထူတယ်မဟုတ်ပါပြီးသူ့ရဲ့ structure လည်းဝင်သွား edit နဲ့ဒီကောင်ကို6လမဆိုတော့ပြင်လိုက်
ာလေးအကုန်လုံး select လုပ်ပြီးတော့မှဒီ attach dot base နဲ့ဒီအမိုးလေးကို attach လုပ်လိုက်ပြီဆိုရင်ဒါကျွန်တော်တို့လိုချင်ပုံစံရတော့အဲ့တော့ဒီအမိုးလေးကကျတော့တဖားကျတော့အပြင်နှစ်ခွဲဝဲတယ်ဒီကောင်ကျတော့နှစ်ခွဲမဝဲနှစ်ခွဲမဝဲဆိုတော့ကျွန်တော်ဒီကောင်ကို select လုပ်လိုက်မယ်အတိုင်းနာကြည့်တိကျတော့တွားလို့ဆိုတော့ဒီကောင်နှစ်ခွဲတွားခြင်းလို့ဆိုရင်ဘယ်လောက်တွားမှာဆိုတော့နှစ်ခွဲဆိုတော့98ပြန်6လောက်မှာဆိုတော့ခေါ်ပါအဲ့လိုမျိုးဆက်လက်လုပ်ပြီးပြင်လိုက်မှဆိုတော့ဟိုဘက်တဝက်ဒီဘက်တဝက်တွားတာဗျာအဲ့တော့ဒီဘက်ကိုပုံများွားတယ်ဗျာဒီဘက်ကကြာနေွားနေွားဆိုတော့အဲ့ကောင်ကတော့ move နေတယ်ဒီကလည်းဒီဘက်ဘောနော်ဒီကဒီဘက်နှစ်ခွဲဆိုတော့နှစ်ခွဲတဝက်ကျတော့1 1.5 ဘောနော်ပြရတယ်ဘလို MRC နော်ဟော NRC ကမှတ်ဖို့နေနံပါတ်ထားလာတာအကောင်ခဏအလွတ်ပဲချန်လာတယ်အကောင်ကြာတော့ရှိတယ်ဘာကောင်းလဲခဏညီခဏလေးခဏဟာရှိဒီဒီမှာ 2.5 ဝယ်ရိုက်ထားလိုက်ပါ။အာကနော့ချင်ဒါမရှင်ဖြစ်နေတယ်ခဏဒီကောင် detach top piece နဲ့ခဏလေးပြန်ဖြုတ်လိုက်မယ်။ကျွန်တော် attach မလုပ်ဘူးခဏလေးထားလိုက်မယ်။ဘိုးဘိုးမိုးတိုင်းထားလိုက်မယ်။ဒီနဲ့တစ်ဆက်ရှိဘူး။မရှိဘူး။ဒါဆက်လက်ပြန်လုပ်ပြီးတော့ကျွန်တော် attach dot base နဲ့ဒါလေးကိုထည့်ပြန်တင်လိုက်မှာစို့ Yes ဒါလည်းကိုလိုချင်တဲ့ပုံစံရပါမယ်เนาะ Okay เนาะဒါအဲ့ဆိုကျွန်တော်အမိုးကဆွဲနေရနှစ်နေရှိတယ်เนาะအဲ့ဆိုကျွန်တော်ဟိုကနောက်ရဲ့လူဆောင်မှာပဲကျွန်တော်အဲ့နှစ်ခုပေါင်းပြီးတော့ကျွန်တော်ဟို sample project တွေတခုလောက်ကျွန်တော် send ပြီးတော့ဆွဲကြည့်